ကြအောင်ဗျ။ခံစားခဲ့ရတော့ဝေဒနာဆိုးကြီးမရှိတော့ဘူးမို့ကျွန်ုပ်လည်းပေါ့ပါတော့လာနေတော့ဤ။သွားတော့ကရှင်ပေးပြီ။ကျွန်ုပ်လည်းပြန်ရန်ပြင်စဉ်။အာခမ ्या ကလည်းနေပါအောင်ဗျ။ရောက်တော့ရောက်ခိုင်းစကားလေးပါလေးပြောပြစီအောင်။အဲခဏတော့ဆောက်ဗျာ။ကျုပ်နောက်ဖေးဝင်လိုက်အောင်မယ်။ဟုတ်ကဲ့ဆရာ။ထိုးချင်တွင်သုံးလေးနှစ်ရွယ်ကလေးငယ်တယောက်စေကန်းတွင်ကိုအမောတော်ပြေးဝင်လာပြီ။အလိုချစ်စရာသူ့မျက်နှာနုလေးနိုင်မိရဲ့စားများပြည့်လို့ပါလားတန်တော့ငငယ်ရွယ်ရွယ်ဖြစ်သွားဒုက္ခသိလေးဖြစ်ပြီကိုကြီးဆောင်အားနာရတော့ဒီဘဘစီယံဘဘစီယံမမေကိုဆေးမြမြလိုက်ထိုးပေးပါနော်မမေလေးအယံမောပြီးတော့လဲသွားလို့ပါဟေးဟုတ်လားမင်းမေမမေခမင်းမစားရတာ၃ရက်ရှိပြီဘဘစီယံရဲ့တားကိုပဲကြွေတယ်မမေလည်းစားပါဆိုတော့နေမကောင်းလို့မစားခြင်းဘူးတဲ့ဘဘမမေကိုဆေးကုပေးပါနော်မမေလေးနေ့တိုင်းမုံမောနေတာตาထမင်းမစားမှာဆိုလို့မမေဆေးမထိုးတာသာသိတယ်ตาနောက်ကိုထမင်းမစားတော့ပါဘူးမမေကိုဆေးထိုးပေးပါဘဘခလေးကအရွယ်နဲ့မမြအောင်ချက်ချက်ကြကြရှိလာတော့သည်ကျွန်ုပ်ကဆံဝုံမှတ်ပြီးအတင်းဆွဲကုန်နေတော့ရာဘဘကဆံဝုံမဟုတ်ဘူးကွအေးကိုမလာပြီဆံဝုံလာပြီကျွန်ုပ်တို့ရဲ့စကားကိုဥမမောင်တက်ကနှစုံနှပြကြားလိုက်ဟန်ပြေခလေးမင်းအမေကဘမလေးလာတော့ကြည့်ကြအောင်တို့ပြီလေလိုက်ခဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်ုပ်တို့လည်းခလင်းငယ်ခေါ်ရနောက်လိုက်ခဲ့ရစေကန်းနဲ့မနီမဝေးတပင်အောင်ဝဲခီးဆောင်ရီတလုံးနဲ့ညင်းညွန့်နေတော့မိမတို့ကိုတွေ့လိုက်ရတော့ပြီမမေထထဆရာဝန်ကြီးပါလာပြီဟီဟီဟီအမျိုးသမီးကခန့်ငင်ငယ်ပဲရှိကြုံပြီယောဂါကြောင့်လားအာဟာရကြောင့်လားမသိအယိုးပေါ်အရင်တင်ကပိန်လီလာတော့သည်အခြေအနေတော့မကောင်းဘူးတို့ပြီစေယောအမြန်ပို့မှဖြစ်မယ်ဥတုပိယစိုက်ကမြန်မြန်တော့ငှားပြုမင်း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 ဟုတ်ဟုတ်ကဲ့ကျွန်ုပ်တို့လည်းစိုက်ကငှားကအမျိုးသမီးအတင်ပြီးစေယောကိုအပြင်းနှင်ခဲ့တော့ဤစေယောရောက်နေရောက်ချင်းလူနာကိုအရေးတကြီးစမ်းသပ်စစ်ဆေးမှုပြုလုပ်ကြဤအတန်ကြာစမ်းသပ်ပြီးနောက်ဆံဝန်ကြီးကကျွန်ုပ်တို့လူကခေါင်းရမ်းပြပြီးအမျိုးသမီးအားသူ့ချင်းတွေကိုရိတ်စားမိရန်ဖြင့်ကလေးပိနမယ်နဲ့လိမ့်စာကိုကျွန်ုပ်တို့အားတွတ်တွတ်ပြောရမှာမြက်ဖြူလန်ကငြိမ်ကြသွားကြတော့သည်ဟာသွားပြီခလေးငယ်ကအခြေအနေကိုသိရမတူသေးပဲဘဘတို့ရေမမေတနာပါတယ်နော်မောလွန်းလို့အိပ်ပျော်သွားရှာပြီခလေးငယ်ကသူ့အမေအိပ်ပျော်နေသည်ဟုထင်ကသူ့အမေလောင်းပေါ်လန်နာသောရင်ကောင်များကိုလက်ကလေးတရင်ရင်ပြင်းမောင်းထုတ်ငိကြရာမင်းရသူကျွန်တော်တို့လူမှမချိတင်ခဲ့ဖြစ်ရတော့သည်ဒီကောင်တွေကတော့နော်ထို့နောက်ဥမမောင်တက်ကကျွန်တော်ကိုအသာလက်တို့ခန်းပြင်ကိုခေါ်သွားပြီဘလို့လောက်ကြမလဲဥတ္တပီအလောင်းကိုတော့ပန်ရှင်မဲ့အနေနဲ့ဆေးရုံကတောင်းဝန်ယူပြီးတော့တကြိုပေးလိုက်မယ်အခုခတ်နေတာကခလေးကိစ္စခလေးကိစ္စကလည်းဘာခတ်လို့လဲဆရာရင်သူ့အဖေလိမ့်စာတိနေတာပဲဥစ္စာအဲ့ဒါကြောင့်ခတ်နေတာပေါ့လိမ့်စာကတောင်ကြီးမြို့နယ်ထဲကရွာကလေးတွေကဖြစ်နေတယ်ဗျကြီးနံပို့လို့ရမရဆိုတာမသိဘူးဩအဲ့ဒါကြောင့်တောင်ကြီးကကျုပ်သိစီကိုဖုံးနှမ်းဆက်ပြီးတော့ဆက်သွယ်ခိုင်းရမှာပဲတော်သေးတာပေါ့တောင်ကြီးမှာဆရာသိရှိနေလို့အမြန်ဆုံးဆက်သွယ်နိုင်ရတယ်ဆိုရင်တော့မသူ့ဖေဒီကိုရောက်လာဖို့ဆိုတာအ ਨੇ စုတပတ်စေရဲ့လောက်ကြာလိုက်မယ်ထင်တယ်ဗျာ။ဩဆရာကလည်းကြကြပေါ့အရေးကြီးတာကတော့အဆက်သွယ်ရဖို့ပဲမဟုတ်လား။အင်းခတ်တာကအဲ့ဒီကြာမဲ့ကိစ္စဗျ။ခမညာအဲ့ဒီကြာမဲ့ကိစ္စဟုတ်တယ်။အိမ်မှာကခမညာသိတဲ့အတိုင်းမိသားစုကခတ်မြများလေးအခုတလောကျုပ်ကလည်းဝင်ငွေသိမ့်မကောင်းတော့အေးအင်းလေခလေးတယောက်ကို50-60ရဲ့ကျွေးရတာပြဿနာတော့မဟုတ်ပါဘူး။နှုတ်ပေမဲ့ကျုပ်မိမကရှေ့ရှေ့ရှေ့ချာမကြိုက်ဘူးဗျခလေးကိုခေါ်သွားလို့ကြီးကြီးပြူပြူဆိုရင်ကောင်းရဲ့မြူးစုနေမဲ့ဆိုရင်ခလေးလည်းအနေခတ်ကျုပ်လည်းညစာခတ်အဲလေအနေခတ်မယ်လေအဲ့ဒါကြောင့်ကျုပ်ခေါင်းစားနေတာဗျဘလို့လုပ်ရပလားသူလည်းမရက်ကပဲကိုဒါဖြင့်လည်းဒီလိုလုပ်ပါလားဆရာရဲ့ဒီကလေးကိုကျုပ်ခေါ်သွားလိုက်မယ်လေကျွန်ုပ်မှာကသားသမီးလည်းရှိတာမဟုတ်ဘူးနောက်ပြီးအင်းပြောပါဦးမသိမြင်ကလည်းခလေးယူဆိုတော့ဒီခလေးကိုလည်းချက်မှာပါဒီတော့ကလေးဖေးလိုက်လာခရင်ဆရာလိုက်ပို့နိုင်ရင်လည်းပို့မပို့နိုင်ရင်လည်းကျွန်တော်တို့လိပ်စာကိုညွှန်လိုက်ပေါ့မကောင်းဘူးလားအာသိတ်ကောင်းလေဒါဆိုရင်စိတ်ချရပြီလားဗျာဟာဟာဟာမိမကြောက်ရတာတောင်းအောင်မြည်ရဲ့သည်စိတ်ကောင်းနှလုံးကောင်းရှိလာတော့ဥမမောင်တက်မှာကျွန်ုပ်စကားကြောင့်ဝမ်းသာအားရရှိလာတော့ပြီကျွန်ုပ်တို့လည်းကလေးအားခေါ်ရင်အကျိုးအကြောင်းပြောပြရာကလေးကကျူးကျူးပေါင်းငိုတော့သည်ငိုပါနဲ့တော့တာရင်အဖတို့သားဖေးစီကိုအကြောင်းကြားထားပါလေအားကြောင့်ရမသည့်ခလေးငယ်ကအဖေဆိုသည့်အတန်ကြားလိုက်သည်နှင့်တစ်ခုလုံးတုံခနဲ့ဖြစ်သွားသည်ကိုတော့ကျွန်ုပ်သတိပြုလိုက်မိဒ
ီတော့သားပူပီမနာခင်ပမနဲ့တိုင်းနေပေါ့နော်သားခဏပေါ့သားကြီးခလေးငယ်ကညံကောင်းသူပြီးပြီလူကြီးများစီမံရန်ကိုနာခံရုံးမှတပါအချားမရှိပြီကိုရိမ့်မိဟန်ပြီးခေါင်းနေပြရချေတော့ဒီဟုတ်ဟုတ်ကဲ့ပပအဖေနမေကဥမောင်သိအမေနမေဒေါ်အေးသူ့နမေကမောင်ကြီးဖြစ်ကြောင်းကိုခလေးငယ်ပြောပြ၍ကျွန်ုပ်သိရသည်နမေကငြင်းတော်လေဘဝမငြင်းညံ့ရှာသည့်မောင်ကြီးလေးအပေါ်ကျွန်ုပ်လေကြီးစွာဂရုဏာဖြစ်မိတော်၏ဘမတို့ရောမရောက်သေးဘူးလားဟင်ရောက်ပြီကွာပိုးရှိကမြင်နေရတဲ့ဇီးလေးရှိတာဘမတို့ရောပေါ့တွန့်လက်ချက်ကြ၍ချစ်စရာကောင်းသောမောင်ကြီးကိုမသိမြင်ချစ်မှမလွဲလူပြိုကြီးဘက်ကလေးကတော့ကကြီးကကြောင်လှုပ်ချင်လှုပ်ပြီလင်းငါဆေးရတော့ကျွန်ုပ်တို့အိမ်လေးစီတီးရိကေဟာဖြစ်ခွင့်ရရှိတော့မင်းမသိမြင်တော့ပျော်သွားတော့မှာပဲခလေးငယ်ရက်ကိုလက်ဆွဲပြီးရွာထဲကိုဝင်လာတော့ကျွန်ုပ်ကိုမြင်တော့ရွာသူရွာသားတချို့ကတီတိုတီတိုတဖမ်းမှုလောက်ကြတော့ပြီတိတ်တိတ်ပုံကြတာတဲ့ခလေးများလားမသိဘူးနော်ဖြစ်နိုင်လေရုပ်ကတော့တခြားစီပဲငါနော်ညီရေးဟဲ့မြင်ထွက်ကြည့်ပါဦးကဘသူပါလာလဲလို့ကျွန်ုပ်ခေါ်တာကြောင့်မသိမြင်အိမ်မြင်ကိုထွက်လာသည်ကျွန်ုပ်နဲ့ခလေးကိုမြင်တော့ကတုပ်ပြီဒီကောင်လေးတော့ဘာလုပ်လဲကျွန်ုပ်လည်းမသိမြင်အောင်အကျိုးအကြောင်းရှင်းပြလိုက်ပြီအဲ့ဒါတို့အိမ်မှာသူ5ရက်နေမယ်ကွာရှုပ်ရှုပ်ရှက်ရှက်တော့သူများအရှက်ကိုထုတ်လို့မပြန်ပြီရှင်တော့တော်တော်ခက်တာပဲဟမ်မသိမြင်စကားကြောင်းမောင်ကြီးခင်ဗျာမျက်နှာငယ်သွားရှာတော့စီကျွန်ုပ်မှလည်းအထင်နဲ့မြင်လွဲနေသည်မို့ဘာမှမပြောတတ်တော့အိမ်မှာရှိတဲ့လူတွေနှစ်ယောက်တစ်ပိုင်းတော့မှဝေါ့မရှာမကျွေးနိုင်ပဲနဲ့များအိမ်မရှိခွေးမွေးလှုပ်ချင်သေးတယ်မဟုတ်ပါဘူးမြင်ရဲ့ခလေးဖြစ်ကလည်းတနာစရာကောင်းပြီးတော့မင်းလည်းပျော်မလားဆိုပြီးတော့ခေါ်ခဲ့တာပါဘာပဲဖြစ်ဖြစ်လေကြောက်ကိုအရင်တိုင်ပင်ရမှာပေါ့ခုတော့ရှင်ကကိုယ့်သဘောနဲ့ကိုယ်လှုပ်လာတာကွာကြောက်ကလက်ခံရမှာလားငါနော်ဒင်းစကားများကလုံလာကြည့်ပြီဟေးလက်ခံရမယ်ကွာလက်ခံရမယ်ဒီအိမ်မှာဘသူကအိမ်အောင်ဦးစီးလဲဆိုတာနေရာတကမိမနဲ့တိုင်ပင်ရတဲ့အထိမှာကျွန်တော်မပါဘူးဆိုတာမင်းမှတ်ထားလိုက်ပါမသိဘူးစိတ်ထဲကပြောနေတာကိုတကယ်ကတော့မဟုတ်ပါဘူးကွယ်ခိုးတော့တိုင်ပင်ချိန်မရလို့ပါပြီးတော့ကျွန်ုပ်စကားမဆုံးနိုင်မသိမြင်ကခြေဆောက်ပြီးမိဘကြောင့်လည်းကိုဝင်သွားကြတော့ဒီဒုံဒုံမျက်နှာလေးဇီးရလောက်ဖြစ်နေရှာတော့မောင်ကြီးကိုကျွန်ုပ်လည်းနှစ်သိမ့်အားပေးရချင်ကြီးဘဘမိမကပါဇက်ချမ်းပြီးမယ်သဘောကောင်းပါလေစိတ်မကောင်းဖြစ်နေတော့မောင်ကြီးဟုတ်ကဲ့ဘဘဆက်တော့ဆက်တော့ဘိုက်ကလေးအတံပေးတယ်သူလည်းကလေးတရင်ကိုရွာထဲမှာကြားလာပြန်ရှိကြည်ကော့ပတ်ကော့ပတ်ပဲအိမ်ပေါ်ကိုတက်လာသည်ဘလိုလဲပြုတ်တရင်တွေကြားနေရပါလားဒင်းကဘာအာချောင်းဦးမြင်နီမိမသာတင်းကြီးခံပြီးရောက်ပါဒင်းအာချောင်းလို့ကတော့ဒီရေကုန်ဆုပ်အမောက်ချပြီးကျွန်တော်လည်းအသိဉာဏ်ကြီးဆက်တော့ခလေးတယောက်ခေါ်လာတယ်ဆိုဒီခလေးလားအေးဟုတ်တယ်မိမပြောချင်တယ်ဘာဖြစ်ချင်တယ်ပြောလိုက်စမ်းပါချစ်စရာလေးပဲဗျာနော်ကျွန်တော်ကြီးရင်လုံးစကားကိုဘက်ကလေးကသတိပြုမိရင်မတူခလေးကိုသာကြည့်ပြီးဒါဆိုရင်ဒီခလေးကိုမွေးစားဖို့ခေါ်လာတာပေါ့နော်ဆက်တော့ဘဲကမွေးစားရမှာလေနောက်၄၅၀ရေးဆိုရင်သူ့ဖေလက်ခေါ်မှာအခုတို့နဲ့ခဏနေမှာအာခဏလုံးနေပါနဲ့ဗျာကျွန်တော်တို့မွေးစားရအောင်နောက်ဆက်တော့ဟမ်ထင်သားဒီကမသိမြင်ဘယ်ခုမူလှက်လိုက်လေလေရှိနေသူကဘိုက်ကလေးကျွန်ုပ်ကြီးအတွက်ချက်ကပွဲလဲစီသားအဲ့ဒါကြောင့် तू မပေါက်တာထီဘယ်ဖြစ်မလဲကွာသူ့ဖေကလည်းဘယ်ပြေးပါမလဲဒါတော့ဘယ်ပြောရမလဲဗျာအကျိုးကြောင်းပြောပြပြီးတော့ညှိကြည့်ရင်ရရှိရမှာပေါ့ပြီးတော့ဘိုက်ကလေးစကားမဆုံးလိုက်မသိမြင်ငရုတ်စုံထောင်းတာကကြေတော်တော်ထွက်ပေါ်လာတော့ဒီဒေါင်းဒေါင်းဘိုက်ကလေးကအခြေအနေကိုရိပ်စားမိပြီးခလေးလာဦးနဲ့ရွာထဲရှောက်လေရအောင်ဘိုက်ကလေးစကားကြောင့်မောင်ကြီးကကျွန်တော်အမော့ကြည့်ရလိုက်သွားလေမောင်ကြီးတော်တော်မင်းကိုမင်းဦးလေးကကြာခွက်တွေခူးကျွလိမ့်မယ်ကြာခွက်တကယ်တော့ခလေးကိုဘိုက်ကလေးနဲ့မထိုက်ချင်းကလေးရှိတယ်မသိမြင်နဲ့စကားအခြေအနေထပ်မပြောချင်ဘူးထိုက်လိုက်ရချင်းဖြစ်ကြီးနှုတ်မဆိုရင်ကလေးနေခတ်လိုက်မယ်ကတုတ်ပြီးရှင်သွားကြိုက်တာဘယ်နဲ့နေသေးလဲကျွန်ုပ်ဘယ်သိပါမလဲဘလို့တော့ကိုယ်သွားကြိုက်မကမသိအောင်ရှင်ယူနေလို့လားကလေးကိစ္စနဲ့ပတ်သက်၍စိတ်ထဲဖုန်နေသည်မို့ဘုပြောလိုက်ရတော့လေကိုယ့်ထက်စိတ်ပူကြီးတော့မသိမြင်ထိတ်ထုံမိအရေးကိုလည်းကြောက်ရသေးသည်ကျွန်ုပ်လည်းရှင်ဝဲရံဆောင်ဖျားတော့သည်မဟုတ်ဘူးလေကွာနှုတ်လိုက်တဲ့သွားကိုဆရာမကယူထားလိုက်တော့အဲ့ဒီတော့ဆက်ကိုင်းကလာမကိုက်ဘူးလားဆိုတော့ကကျွန်ုပ်ဘယ်သိမှလဲလို့ပြောတာပါ။အော်အင်းဟုတ်သားပဲနော်။အလျှောက်ကောင်းလို့အထောင်းလွတ်သွားပြီပေါ့လေ။မသိမြင်ရာသီဥတုတာရနေတဲ့ပြည့်ကျွန်ုပ်လည်းမောင်ကြီးတို့အယူခံတင်ရန်ကြံနဲ့မြင်ရေးကျွန်ုပ်တို့ဆင်းရဲတယ်ဆိုပေမဲ့ခလေးတယောက်ကိုတပတ်စေရဲ့ကျွေးရုံနဲ့ပိုဆင်းရဲမတော်ပါဘူးကွာ။ခလေးကလည်း
လေမောင်ရဲလေးကြည့်ရတာလေမာကြီးကရှိမဲ့ပုံလေးပါမင်းမျက်နှာတင်းနေရင်သူ့အနေခတ်ရှာမှာပေါ့ကွယ်ပြီးတော့သူ့ခမအမိဆုံးပါစဆိုတော့အားလိုက်ငယ်နေတဲ့ချိန်ဟိုတော်လူဆိုတာကိုယ့်အကြောင်းနဲ့ကိုယ်ပဲနေရာတကာစာနာစိတ်ထားမနေနိုင်ဘူးတော်ကြီးခတ်ပါလားတကယ်တော့ကလေးပေါ်မသိမင်းသဘောထားပြီမပြင်းထန်မှကျွန်ုပ်ကြီးသူမသိကျွန်ုပ်လို့ဒီအလုံးမှန်သမ ्या ကိုမြည်တွန်တက်ပြီးထွန်းတက်လိုက်ရမှာနေသာထိုင်သာရှိတော့မင်းမဖြစ်တော့ဘူးအော်မရှိမကောင်းရှိမကောင်းဒီမိမပါတကားဟဲဟဲကောင်လေးအဲ့ဒါဘာလုပ်နေတာလဲမနဲ့စောစောစီစီပေါ်ထွက်လာတော့မသိမြင်တဲ့အံကြောင့်ကျွန်ုပ်လည်းအဲ့ရမှာငောက်ခဏထားမိတော့ကြီးမောင်ကြီးနဲ့ဘာပြဿနာတက်နေပြီလဲမသိဘူးတားရင်းနှီးတက်နေတာပါជីကြီးရဲ့အလိုတော်နင်းကလှုပ်တက်လို့လားလှုပ်တက်ပါတယ်ជីကြီးရဲ့အိမ်မဆိုမမေကမမောနေတော့တားပဲလှုပ်ပြီးနေကြလေမောင်ကြီးကကျွန်ုပ်ထင်တယ်လို့ပင်လိမ္မာကြီးချရှိသူလေးဖြစ်တော်ကြီးမိဖို့ကြောင့်အမေတို့ကြီးဖြစ်တော့မသိမြာတူနိုင်တဲ့ခွန်အားလေးနဲ့ဝိုင်းဝန်းကူညီကလုပ်ပံပေးတော်ကြီးជីကြီးตาကျက်တော့နှော်ပေးမယ်နော်ជីကြီးပိပိအမိုက်တွေตาတော့ပြစ်လိုက်မယ်ជីကြီးညောင်းနေလာရင်ตาနှိပ်ပေးမယ်လေမောင်ကြီးကိုအရောတော်ဝင်မနေတော့လေရောက်ကစားကလို့ပူညံပူညံမလုပ်တော့သူမို့ကျွန်ုပ်လည်းအတန်ငယ်စိတ်သက်သာရတော်ပြီတော်သေးတာဟောမောင်ကြီးကိုစကားဟဟမပြောသေးတော့လေလိုအပ်သည်များကိုကျွန်ုပ်တို့မှတစင်လုတ်ပေးစီနိဟဲ့ဘိုက်ကလေးဘယ်ချိန်ရှိပြီလဲကောင်းလေးကိုရေချိုးပေးလိုက်တော့လေဟုတ်ကဲ့မမမြင်မောင်ကြီးတယောက်လဲမနှက်ပိုင်းနဲ့မသိမြင်ကိုကူညီနေ့လယ်ပိုင်းနဲ့ရေချိုးထမဲစားပြီးတရေတမောအေးနေဆောင်လင်ဘိုက်ကလေးနဲ့အိမ်လင်ထွက်ကအလုတ်ဖြစ်နေတော်ဤဒီနေ့ဘဒုအိမ်တွက်လင်မှာလဲဦးဘိုက်ဩဒီနေ့ရွာတော်ပိုင်းကပူဆွေးမလွတ်အိမ်ကိုတွက်လင်မယ်လေကွာဦးဘိုက်ကလေးလဲတဲ့အိမ်တွေကလဲမမတို့အိမ်ကြီးပဲနော်မင်းကလဲဘာပဲပြောပြောနှစ်ရက်သုံးရက်တွင်ဒီမသိမြင်နဲ့ဤမြအစဉ်ပြေကမောင်ကြီးလေးလည်းပျော်ပျော်ရွှင်ရွှင်ရှိနေသည်မို့ကျွန်ုပ်လည်းစိတ်ချမ်းသာမိတော်သည်မောင်ကြီးလေးနေရသည်မှာအထိုင်လျောက်အစဉ်ပြေနေသည်မို့ကျွန်ုပ်လည်းရခင်ရက်များကလိုမောင်ကြီးသက်တော်သောအဖြစ်အိမ်နှင်းပုတ်လို့လုံနေတော့ပဲတကြီးပါစီအိမ်သွားလိုက်ဆရာလေးကိုကြည်နိုင်နဲ့လေတော့ပန့်လိုက်နေထုံးစံအတိုင်းထုံးစံနေတော်သည်ရောင်ချုပ်စေပေါ့လေတခုတော့ရင်နိုင်ကမသိမြင်တယ်မောင်ကြီးကိုကောင်းလေးခုနေရမှာတောက်တောက်ဟုတော့ကိုကိုပါစမမချစီတော့ဒီအဖြစ်ကလေးကဖြစ်ပေါ်ခဲ့တော်မူထိုနေ့ကမသိမြင်ကုန်းမောင်ရွာတဲ့ရစရာရှိသောအကျွေးများတောတောင်းရံတို့အိမ်မှာမနှက်စောစောပင်ထွက်သွားကြည်ကျုံမရှိဘူးနော်ရွာယူကူပေါရှောင်းလည်းမကြနဲ့အောင်အေးကွာအေးပါစိတ်ချပါဟဲ့နော်မသိမြင်ကုန်းမောင်ရွာသွားရင်အစောဆုံးအိမ်ပြန်ရောက်ချိန်ဒီပင်ညနေစောင်းမှာအသေးအချာဖြစ်တော်မူကိုကြောင်မရှိထွက်ထွက်ဟုသောစကားပုံအတိုင်းဘိုက်ကလေးမှာမောင်ငင်းကိုထမင်းစောစောစားစီပြီးဖင်ကုတ်ကထွက်သွားကြတော့ပြီ။ဥပ္ပယေဒီနေ့မမလိုက်တွေ့အိမ်မဟုတ်လား။ဟေးမင်းတော်မအလွတ်ရနေပြီ။ကျွန်ုပ်မှလည်းသူတို့ကိုအားကြမကန်ထမင်းကြပြားကြရလွှဲပြီးထုံးစံအတိုင်းထုံးစံလိုက်တော့ပြီ။ထိုနေ့ကဘိုက်ကလေးတို့အိမ်လေနေရမှာကြောင်ကဲ့သို့ပဲစီကန်းရှိလာသောမောင်ကြီးမှအိမ်ပြန်၍အိမ်သာတက်သည်ဆိုပြီး"ဟင်း"ကိစ္စပြီးဘိုက်ကလေးတံပြန်သွားရင်အိမ်မေးမှလျှောက်လာရင်"ဟင်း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 ဒါကြီးကြီးရဲ့အတံပဲ။မောင်ကြီးလည်းကြပြားကြရအိမ်ပေါ်ကိုတက်ကြည့်ရာအိမ်ဝတ်နေတုံလုံးလေးနေပြီအဖျားပစ်တက်နေသည်မသိမြင်ကိုတွေ့လိုက်ရပြီဟင်းကြီးကြီးဖျားနေတယ်မသိမြင်ကထိုနေ့ကကုန်းမောင်ရွာကိုမရောက်ပဲအဖျားတက်လာတဲ့ပြင်လမ်းတစ်ဝက်ကပဲလှည့်ပြန်ခဲ့ခြင်းဖြစ်၏မောင်ကြီးလည်းမသိမြင်တော့အဲ့ရခင်းပေးပြီအမှုအမော်ပြေရှုစဉ်ရန်ပြုတ်ရှိမှုကိုယူပေးပြီးအိမ်ပေါ်မှပြေးဆင်းသွားတော်သည်ခဏအကြာအိမ်ပေါ်ကိုအပြည့်အလွတ်ပြန်တက်လာသည်သူ့လက်တွင်ရင်းရွှေတစ်ခွက်နဲ့အဖျားဖြတ်စီသလုံးကြီးကြီးကြီးရေကြီးကြီးစေးတော့လိုက်အောင်နော်တော်တော်ဘာကြီးလာတော့အင်္ဂါတော်တော်လာတာအေးအေးအေးစေးကမခားပါဘူးជីကြီးရဲ့တောက်နိုင်နော်ဒါဆိုရင်ဂွက်ကနေမြူချလိုက်တာချွေးစာလေးများပြန်နေတော့မျက်နှာနုနုလေးတွင်ချစ်စပွက်အပြုံလေးဒစားစားဖြင့်ခလေးတယောက်နဲ့ချော့မော့စေးတိုက်ပြီးတော့မောင်ကြီးကိုကြည့်ရင်မသိမြင်ရင်နဲ့မချီတော့ဟုတ်ပြီဟဲ့ជីကြီးစေးတော့ပြီးသွားရင်လှဲလိမ့်လိုက်တော်တော်ဆောင်ချုပ်ပေးမယ်ဒါမှချွေးတွေထွက်လာပြီးတော့ជីကြီးနေကောင်းသွားမှာမောင်ကြီးလေဘိုက်ကလေးစီကိုပြန်မသွားတော့ပဲမသိမြင်ကိုနှိပ်ပေးနေတော်ပြီជីကြီးကအဝေးကြီးကနေပြန်လာတာဆိုတော့ညောင်းနေမှာပဲတော်တော်နှိပ်ပေးမယ်နော်မေမေလည်းတားကနှိပ်ပေးနေကြជីကြီးရဲ့ဒီလောက်တော့စက်ကြွမ်းမသိမြင်မျက်ရည်မဆင်နိုင်တော့ပြီမောင်ကြီးရဲ့တားလေးရဲ့တားရဲ့ဟင်ជីကြီးငိုနေတယ်နေရတာစိုးနေလို့လားဟင်ဘဘနဲ့ဥပက်ကလေးကိုတောက်ခေါ်လိုက်အောင်မယ်ဟောမခေါ်နဲ့မခေါ်နဲ့ជីကြီးငိုတာကဝမ်းသာဝမ်းနိုင်ပြီလို့ပါတားရဲ့မောင်ကြီးကငုံမမိတ်ဖြစ်နေလေပြီ။တားတားကြောက်လာရင်တားလောက်တော့အတုံးမကြလို့လာရင်အိုးမဟုတ်ဘူးမဟုတ်ဘူးတားကြောက်မဟုတ်ဘူးမဟုတ်ဘူးငုံနဲ့နော်တားမငုံနဲ့ဒါဆိုရင်ជីကြီးလည်းမငုံနဲ့တော့
งูงูงูจีจีไม่งูดอกบุตาตาจีจีน้ำมาชินี่พร้อมมางูดอกบุแต่แกน้อจีจีแต่แกว่าตายฮะคุณส่วนตาตาใจเด็ดสีจังจีจีนี่กังวลบีแต่แกว่าตายอีสานนั่นเองการสู้ดูมังสิงะจะนั่งเนี่ยไปกลีมามังเนี่ยเอเมียตัวนี้มาจานี่เดี๋ยวสิบปูบีเอ็งเด็กพี่นั่นเลยนะบีตัวนี้มีอาเปียวจานี่เดียวเด้อจะนั่งเลยมาเต็มเนี่ยเมียตัวมั่งช่างฮะตู้เย็นเอเมียยังเนี่ยสูบีพี่นั่นแค่เส้นเช้าวันนี้ลูกสูบีจ้าเราบีเช้าไปกลีจะนั่งรู้นู้เอ็งบอกยาวเว้ยสองชั่วโมงแล้วมาเต็มเนี่ยหัวตัวเลยยาเดี๋ยวเฮ้ยเนี่ยเนี่ยมันก้าวมุล่ะจนเสียดายไปไม่เลยมามีต่อไล่บ้าต่อไล่จำมาปูรีลับย้อมมันอีเนี่ยงาตาเลี้ยชินีลูกตางามาเจ้าข้ามยาวไปนี่ดูว่าอาคุณลูกอะไรฮึมเอ๊ตาตาเลยงามาชิลูเอ็มเลยจ้าวันนี้ลูกจะพ่อว่ามาอะไรเนี่ยเอ็มเลยพี่เอาเรื่องอะไรจ้าดีเดี๋ยวบอกเลยฮึก็จบไปเฮ้ไปกันเลยโอ้โหมองนี่เนี่ยป่าเลยมามามีเต้งาตาโก้บ้ามาเที่ยวจำลูกตัวพ่อป๊อปป่าเลยฮึကောင်းသူကြီးလို့သူကမှမကောင်းတာနောက်လိုက်ကဘယ်စုံတော့မှလဲဒီနေ့ညနေစာကိုငါမချက်နိုင်တော့ဘူးညတို့သမီးယောက်ပါနှစ်ယောက်ပဲချက်ကြကြလားဟုတ်ကဲ့မမမြင်မောင်ကြီးဆန်ဆေးကွာဥပိုက်မိမွှေးလိုက်မယ်ဟုတ်ကဲ့ဥပိုက်ဟိုးစတော့ရက်ရက်ငါတော့ဘာမှခိုင်းရမလို့ဘူးညတို့သမီးယောက်ပါပဲအားလုံးပြောင်းလို့ကြလားဟုတ်ဒီအခါမိဖို့ကြောင့်ဝင်ရသည့်ကိစ္စတွေမူဘိုက်ကလေးမှာအရင်ခါများကလို့စူးစူးအောင်အောင်မရှိပဲပြုံးပြပြကြီးလောက်တူလောက်ကပြောချနေတော့စကားကြောင့်ကျွန်ုပ်လည်းကျွန်ုပ်မှမပြုံးမဲနဲ့ဝလုံးကွဲအောင်ရင်ပြီးတော့ဒီဆက်တွေ့ရင်မမမြင်တော့ဟတ်ထိသွားပြီထင်တယ်ဗျို့ဟုတ်ပါကွာဟုတ်ပါဟာဟာမောင်ညင်ကယခုတော့ကျွန်ုပ်တို့အရင်ဆွဲလဲလေးဖြစ်ခဲ့ကြည်ပြီမိဖို့ကြောင့်လည်းဘီယံဘီအဲ့တဲ့ဖြစ်သွားပြီမို့ကျွန်ုပ်ထပ်ပြီးဟန်ကြနေကြည်ပြီချစ်မိရင်သူများထက်အကဲပူတတ်တော့မသိမီတသားခေါ်တန်ကလည်းတအိမ်လုံးဝေစီညံနေတော့သည်တသားရေတသားကြိုက်တဲ့စက်သားချက်တာနဲ့စားကြအောင်ဟေ့တသားရေလာជីជីပုံပြောမယ်ဟမ်ခုမှဖြစ်နေလိုက်တာရခင်ကမောင်ငင်းကိုရေချိုးပေးနေကြဘက်ကလေးပင်ရေချိုးတော့ရလူမှပြုတ်ချပြီမောင်ငင်းရေလာဟေ့ရေချိုးရအောင်ဟဲနေပစိငါချိုးပေးမယ်နေချိုးပေးတာကခြေပြောင်တာလည်းမဟုတ်ဘူးအမ်ဘက်ကလေးကလည်းမဟုတ်ကလေးကိုခေါ်လာခဲ့သူကျွန်ုပ်ကိုယ်တိုင်ပဲလေအနေထိုင်ဆင်ញင်ရတော့ပြီဟာမောင်ငင်းကတနခါဖွေးသားနေပါလားလာပါအုံးကဘဘမွေးကြည့်ပြရစီကိုဟုတ်ကဲ့အိုးမနှမ်းနဲ့မနှမ်းနဲ့ရှင်ကခုမှတောထဲကပြန်လာတာချွေးတွေတဲတွေနဲ့နန်းဆောင်နေတဲ့ဥစ္စာနန်းနန်းလာပါငါနော်ဘာပဲပြုတ်ပြောမောင်ငင်းရှိနေသည့်အတွက်မသိမြင်တရားအရင်ကလိုဖင်နာကောင်းကဲ့ခဏခဏမဖြစ်တော့ဒီမို့ကျွန်ုပ်မှတတ်တာခွင့်ရခဲ့သလိုခုမှပဲအနှိမ့်တဲ့ဘဝကလွတ်တော်တယ်ကောင်းလေစွာကောင်းလေစွာပိုက်ကလေးမှလည်းမောင်ငယ်ကိုဗန်းပြပြီးအပြိုများအိမ်လူပြိုနဲ့ကွင်ရနေတယ်ပြီခိုရင်းနဲ့နှလုံးတွေ့နေကြတော့ဒီဒီနှစ်တော့အစွန်ထောက်ရမယ်မောင်ငယ်ရှိနေခြင်းတော့ကျွန်ုပ်အထူးကျေးဇူးတင်ဝမ်းမြောက်မိသည့်အချက်တစ်ချက်ရှိသည်သူ့သားနဲ့သူအလုရှုပ်နေတဲ့ပြင်မသိမြင်တရားအရင်ကလို့ကျွန်ုပ်တို့ဟာဩဇာမာလကများမပေးအားခြင်းဖြစ်တော့ဒီကြောပူတာကံပြီးနားဘူးမခံလို့ဒီရောက်ကြတဲ့ဘာဝရတယ်ကျေးဇူးရှင်ကြီးမောင်ငယ်ပေါ့လေပါလူလုံးနဲ့ကျွန်ုပ်တို့အိမ်မောင်ကြီးရောက်နေပြီမှာတပတ်ကျော်ခဲ့ပြီဥမမောင်တက်ခမှန်ချက်အရဆိုရင်မောင်ကြီးအဖေအချိန်မရွေးရောက်လာနိုင်တော့ရက်များဟုဆိုရတော်မူမောင်ကြီးကိုအမိပြု၍ကျွန်ုပ်တို့သုံးဦးလုံးမှာကို့အကြောင်းနဲ့ကိုပျော်ရွှင်ခွင့်ရနိုင်ခဲ့ပြီမို့မောင်ကြီးပြန်သွားမိကိုဆုံးရနေမိသည်ကတော့အမှန်ဆုံးရမှုတို့ကကြာတော့စိတ်တဆဆန်းဆန်းပင်ဖြစ်လာကြတော့သည်ခွဲဟောင်းလားခြေတံကြတိုင်းမောင်ကြီးအဖေရောက်လာပြီလားဟုအထိုက်တလန့်ဖြစ်ရပါမယ်မနေတော့ဝုတ်ဝုတ်နော်နိုကိုတို့ရေမောင်ရိပ်ဖိတ်လာပြီထင်တယ်မဟုတ်ပါဘူးကွာနှုတ်ကလားပါကြာတော့စိတ်တဆကိုကျွန်တော်သိမခံနိုင်တော့မြေကိုတို့တော့ဥမမောင်တက်စီလိုက်တော်လိုက်အောင်မယ်ကွာဒါမှလည်းအကျိုးအကြောင်းဘလို့ဆိုတာတိတိကျကျသိရမယ်မဟုတ်လားဒီတော့မနှက်ပြန်စောစောပဲမိုင်းသာတက်သွားလိုက်တော့မယ်အေးမောင်ရိပ်ဥပါခေါ်သွားမယ်သူ့ဖိတ်ရောက်နေပြီဆိုရင်လည်းတခါတည်းအလိုက်ရုံပေါ့ကွာဟုတ်ဘူးလားကျွန်တော်စကားကြောင်မောင်ငင်းမျက်နှာလေးမှာတိတိတသာညှို့ကြသွားသည်ကိုသတိပြုလိုက်မိအဖေနဲ့တွေ့ရမည်ကိုဘာဖြစ်လို့ကြောက်နေရလဲစဉ်းစားရကြက်ပြီစွာမသိမြင်ကရစ်ဝဲလာတော့မျက်ရည်တို့ကိုမကြအောင်မျက်တော်ပုတ်ခတ်ပုတ်ခတ်လို့ရင်အင်းဘော်လေးအင်းဘော်သူများသားသမီးဆိုတော့လေပြန်ပို့ပေးရမှာဘော်လေးကို့သားသမီးမှမဟုတ်တာကိုဟိုဒါပေမဲ့ကတုတ်ပြီရေမနှက်ပြန်ကတော့ရှင်တယောက်တည်းပဲသွားလိုက်ပါအောင်နော်သ
အားလေးကိုခေါ်မသွားပါနဲ့ဟုတ်တကယ်လို့သူ့ဖေရောက်နေတယ်ဆိုရင်လည်းအိမ်ကိုခေါ်ခဲ့ပါသူ့ကိုလည်းအိမ်မှာတပတ်ဆယ်ရက်လောက်တဲပစီအောင်နော်ကတော့ပြီအေးပါကွာဘာဖြစ်လို့လဲဆိုတော့ခုလိုသားလေးနဲ့ကျမဗျုံးစားကြီးခွဲလိုက်ရမယ်ဆိုရင်ကျမခံနိုင်ရင်မရှိမှဆိုလို့ပါအဲ့ဒါကြောင့်သားလေးကိုခွဲနိုင်အောင်ကျမအားမွေဖို့အချိန်လေးနည်းနည်းထပ်ယူခွင့်ပေးပါကတုတ်ကြီးရဲ့နော်နော်မြင်ရဲ့မသိမြင်ကတောက်ခံမထားနိုင်ကြတော့ဝမ်ပန်တနေနဲ့ရှက်ကြီးတငယ်ငိုချလိုက်တော့ပြီမသိမြင်တဲ့မောင်ကြီးသာမျက်ရည်လေးရွဖြစ်နေပြီမဟုတ်ဘိုက်ကလေးခမရလဲမျက်နှာကိုအိမ်ကြီးအုပ်ပြီးတိတ်အိနဲ့ငိုကြွချတော့ပြီအလိုအလိုကျွန်ုပ်ပါပြင်တွေလဲမိရည်စားတွေနဲ့ပါတကားကျွန်ုပ်လဲချစ်စနီမသိမြင်ရနှစ်သိမ့်အားပြင်ကျွန်ုပ်ပြောက်ရဲသွားရင်သာဆုံးဖြတ်လိုက်တော့ပြီထုံညကအိမ်မပြောတော့ညတညမင်းဖြစ်ကြတော့ပြီအေးဗျာဥတုပီရောက်လာတာနဲ့အတော်ပဲကျုပ်လည်းခမည်းကိုအကြောင်းကြားခိုင်းတော့မလို့ဟုတ်ကဲ့ကလေးကိုတန်ရုံးစဉ်ဖြစ်မိနေပြီမယ်သူများကလေးဆိုတော့ပြန်ပေးရမှာကကျွန်ုပ်တို့သိပါတယ်ဆရာမောင်ရဲ့ဖေကိုတခုပဲမေတ္တာရက်ခံပေးပါဆရာကလေးနဲ့အတူကျွန်တော်တို့အိမ်မှာတပတ်ဆယ်ရက်လောက်ထပ်နေပေးဖို့ပါဟင်းဟင်းဟင်းအော်အော်အော်ခမည်းတော်ကကလေးကိုတန်ရုံးစဉ်အတော်တော်ယူဖို့ဟုတ်ဟုတ်ပါတယ်ဆရာမသိမြင်ကတော့ပိုဆိုးတော့ပေါ့မြေကြီးနဲ့မြက်ကဖြစ်ကြံခဲ့လေရဲ့အေးဗျာခတ်တာပဲမောင်ရဲ့ဖေကအလုပ်တွေတန်းလန်းထားခဲ့ရလို့တရက်တော့မဆိုင်နိုင်ဘူးပြောနေသေးဗျဘယ်နဲ့လုပ်လဲခမည်းဥမအောင်တဲ့စကားကကျွန်ုပ်ရင်ကိုဇုံကန်လိုက်တယ်လို့ပါပဲအိမ်သူတတ်ထားရေးစကားတန်လို့ကနားထဲနေပဲ့ချင်တက်နေစေအချိန်လေးနည်းနည်းထပ်ယူခွင့်ပေးပါနော်ကုညီပါအောင်ဆရာရဲ့မောင်ရဲ့ဖေကိုဒူးပတ်ပြီးတောင်းပန်ရမယ်ဆိုလဲတောင်းပန်ပါမယ်ဆရာရဲ့ကျွန်ုပ်စကားဆုံးပြီနဲ့ဥမအောင်တမမအောင်ကြီးနိုင်တော့ဟန်ပြီခွတ်တို့ခွတ်လိုက်ရင်မောနေကြည့်တော့ဒီဟာဟာဟာဟမ်ဆရာကဘာရဲတာလဲဆရာအော်ဥတုပီဥတုပီတောသားလဲဆိုသည်ဂျိုးလာအလိုက်တာကလည်းလွန်မာရောလားနောက်လို့နောက်နေမှလည်းမသိပဲဘူးဟာဟာနောက်နေတာဒီလိုဗျဥတုပီကတောင်ကြီးကကျောက်တိကိုစုံစမ်းခိုင်းလိုက်တော့မောင်ကြီးရဲ့ဖေနဲ့မိကရှမ်းပြည်သားတွေမဟုတ်ဘူးတဲ့ရန်ကုန်ကလာတယ်ဆိုတာပဲသိရတယ်တဲ့အဲ့ဒါပြီးခဲ့တဲ့လလောက်ကလေးကမောင်ကြီးဖေကနေဆက်မှာအလုတ်တလုံးမယ်ဆိုပြီးတော့ထွက်သွားလိုက်တာငွေလဲမလားစာလဲမလားတဲ့ရွာတဲ့ကလူတွေကတော့တေပြီးတော့ခတ်မှန်းကြတာပဲမောင်ကြီးဖေကတောက်တောက်ဆာဆာသားများပေါ်လဲအတော်နှိမ့်ဆက်တယ်ဆိုပဲဗျမောင်ကြီးသူ့ဖေကြောင့်ပြောတိုင်းအမှုရာဘာကြောင့်ပြတ်သွားသည်ကိုချို့မှကျွန်ုပ်သိရချင်ပြီအဖေကိုရန်ကြောက်ကြီးဖြစ်နေရှာတာကိုကြည့်ရတာမောင်ကြီးမိခင်ရတယ်လင်ဖြစ်သူစီကငွေလဲမကိုကြားရတဲ့ရင်ကလည်းမကောင်းဆိုတော့ခိုးကိုရမယ်ပြီးသူ့စာတီးကိုပြန်လာခဲ့ရန်ရှိတယ်သူ့ဖေနဲ့ဆက်သွယ်မရခဲ့ပြီမယ်မလို့လဲလို့လဲကျုပ်လိမ့်စာကိုတော့အဲ့ဒီရောကိုပေးခိုင်းထားခဲ့တယ်ဟုတ်တာပေါ့ဆရာရဲ့တေးမတေးဆိုတော့တေးကြတာမှမဟုတ်ပဲတေးကြတာကတော့ဒီကလေးကိုခင်ရတို့မွေးစားခြင်းရင်ဆက်မွေးစားလို့ရပြီဆိုတော့ပဲဟင်မောင်ကြီးဖေကအကြောင်းသိရတော့ကဒီကလေးကိစ္စဘလို့လောက်ရမှာမဆိုပြီးကျုပ်ပြီးအတော်ခေါင်းခဲသွားတာခုတော့ခမည်းတော်ကလည်းတန်ရုံးစဉ်ဖြစ်နေတယ်ခလေးကလည်းပြောနေတယ်ဆိုတော့အားလုံး okay ပြီပေါ့ဗျာကဲတခုရရှိတယ်ကြီးမကံမော်တဲ့ခမည်းကကျုပ်ကိုလက်ဖက်ရည်တိုက်ပြီးမှပြန်ရမယ်ဒါပဲတိုက်ပါမယ်ဆရာရဲ့တိုက်ပါမယ်ဟာဟာပြုံးပြုံးနေမိချစ်စနီမျက်နှာကိုမြင်ရင်ကျွန်ုပ်ဤအပြက်ခီးကမြူးကြွနေတော့သည်မြင်ရင်အချိန်နည်းနည်းမဟုတ်ဘူးတတ်တတ်လုံးကယူပြီတော့ကွယ်ယူလိုက်ပြီတော့ဟဲ့ဟဲ့ဟဲ့အခုတော့ကျွန်ုပ်တို့အိမ်တော်စုစီရင်ဝယ်လူတို့တိုးခဲ့ချင်ပြီလေလူမစွမ်းနှမဆိုတော့ကျွန်ုပ်တို့ကနှမ၍ပါတယောက်ရခဲ့ချင်ပြီမဟုတ်လားမပိုင်ဆိုင်သေးစဉ်ကမင်းအချစ်ပုတ်ခဲ့တော့မသိမြင်တယ်ယခုမှကို့သားဖြင့်ပမာန်ကြီးချစ်ခွင့်ရပြီမို့ယူနေတယ်မြူးကျင်တယ်မြူးနေကြတော့ပြီနောက်ကိုကြီးကြီးလို့မခေါ်ရဘူးမင်းမြင်လို့ခေါ်ရမယ်နော်ကြာလာတာဟုတ်ကဲ့မင်းမြင်ဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းဒီနေ့ကစပြီးနာမည်ပြောင်းလိုက်ပြီဘိုက်ကလေးမဟုတ်တော့ဘူးမောင်ကြီးဦးလေးဘိုက်ငင်ဘိုက်ငင်ဖြစ်သွားပြီဟက်ကောင်ရဒီနာမည်ကမင်းနဲ့မလိုက်ပါဘူးကွာဘက်နဲ့တနက်ကိုဆံကလေးချက်မျိုးတော်တော်မှအာသာမပြေးတဲ့မင်းကဘလို့လောက်ပြီးတော့ဘိုက်ငင်ဖြစ်နိုင်မှာလဲဖြစ်မဲ့ဖြစ်တော့ဘိုက်မီတော့ဒါမှမဟုတ်ဘိုက်ပူဆိုရင်ဟုတ်သေးဟာဟာတိန်ဩဘိုက်ကလေးငါ့ကိုရွာလေကကုန်းစုံဆိုင်မှာဆက်ပြတ်မှုတစ်ခဲလောက်ဝယ်ပေးစမ်းပါအဲဖြစ်တဲ့လားကြာလာပြီရေချိုးရင်ဆက်ပြတ်မှုနဲ့တိုက်ချိုရမှာအရသာရှိတာအမမမြင်ရဲ့အမေအမေအဲ့ဒီဆက်ပြမှုကငါသားတယောက်လည်းသုံးဖို့နော်ဟင်ဒါဆိုရင်ကျွန်တော်တို့ကရောဟဲ့ညတို့ကတော့သုံးနေကြဆင်ချေတော့ဆက်ပြပဲသုံးမော်နုံမို့ဆိုရင်အကျင့်ပါသွားလိမ့်မယ်ငါနော်တသားရွာထဲကကလေးတွေနဲ့မဆော့နဲ့နော်
ตากะลูยิตะนี่ตรุกะญิติญิปัดฤจาล่ะหอกมะเต็มเนี่ยเมหากะบ่ฮู้เต้บ่าวคลีสุรากะคลีจิงกะซ้ามาบ่โอ้มะกะซ้ายะบ่าวจกตาเดียวเลยซ้อลุยอย่างอยุ่งญาติเว้ไปทําแม่น้อตาคับป่าล่ะโอเคหอกเลยเสร็จตุยปุซวยมิโลไล่โดมองเลดิกะลุยิเจนน่ะคลีดิโกจนเราเลยจี้ย่าน่ะบ่ฮู้เอ้สวาระกะคลีดิเนี่ยไม่ย่อตรุโหลูจี้โหเลยย้อมมวนน่ะติล่ะมองไงบะดูแลอุบัยอ่ะ စောကြီးလေးကွာစောကြီးဒီကောင်အိမ်လိုက်ရေစကားကိုမပြောနဲ့မျက်နှာယူနှာဘူးဘူးဘူးချင်းတော့တစိမ့်မြင်နေပေါ့လေမောင်ကြီးပေါ့သူတို့မောင်မှာအချစ်ပုံစီဆိုဒီမှာလဲနည်းနည်းလုံလုံလောက်ရှိတယ်ပေါ့ပြောချင်ပြီးတော့လဲဘသူ့ကိုမှထိခိုက်စေတယ်မဟုတ်ကြီးကျွန်တော်လဲရင်ကုန်နှုတ်ပိတ်ဆိတ်ဆိတ်တာနေရကြတော့ဒီမနေလဲဟိုကပါစနဲ့တွေ့သွားမှာပေါ့တကယ်တမ်းပြောရရင်လဲမောင်ကြီးပေါ့သူတို့မောင်မှာတက်
ပြီလားကျွန်ုပ်သတိထားမိသလားဟိုဟာဒီဟာပူစားသည်ကြီးကြသည်ဟုရလေမရှိသလားခင်တတိကောင်းလေကျွေးတာနဲ့စားသည်စင်နာဘဝုတ်သည်ပြောစကားနားထောင်ပြီးလိမ္မာရေးချရှိသည်မောင်ငိမ့်မြောက်ခင်တုန်းကရွာထဲကမောင်ခင်းအသားလေးချက်စုကိုချစ်၍အင်ခေါ်ထားဖူး၏သူ့ကိုချစ်မှအလိုလိုက်မှသိတော့ချက်စုကစူလိုက်ဆောက်လိုက်အောက်လိုက်ကြီးကြလိုက်ပူစားလိုက်ပြီးမှဘာပြောကောင်းချင်ပြီနီဥပိုင်မြောက်ကားကားပြဒီဟင်းကြီးကြိုက်ဖို့ပုံလုံးပြီးချက်ကြွေးကြာတော့ကျွန်ုပ်တို့မပြောနဲ့ตาอยู่မသိမြင်မဲ့တီးမခံနိုင်တော့သူ့အိမ်သူပြန်ပို့လိုက်သည်ဖြစ်လို့ဖြစ်ခဲ့ဘူးဒီမဟုတ်လားပြန်ပေတော့မစင်းစားနဲ့ပြန်ပေတော့ပြန်ပေတော့မစင်းစားနဲ့ပြန်ပေတော့ဒီတော့လေမောင်ငင်းကိုကျွန်ုပ်ပင်ချစ်လာတော့ပြီရောက်ကြသဘာဝမို့ထောက်မပြောတော့လေရင်းထဲကမှตาတယောက်နဲ့ချစ်မိတယ်ကတော့အမှန်မောင်ငင်းရဲ့လိမ္မာရေးချရှိမှုအခွင့်အရေးမြူတက်မှုတို့ကကျွန်ုပ်တို့တုံးကြီးမေတ္တာကိုသူ့အပေါ်ပုံအောင်သွန်ချစေမိဒီမှာလဲအမှန်ပင်ဖြစ်ကြတော်ဤတသားရေမောင်ငိတ်လူလေးရေသူကြီးရေတခြားမကြည့်နဲ့မသိမြင်ကိုကြည့်ရခင်ကဆိုလင်ငွေရလေးရှိသည်နဲ့ပါတိတ်ဝန်ဆက်ပြည့်ဝဲဖို့လောက်သာစိတ်ကူးတက်သည်မသိမြင်ပါတိတ်ယူပေါ်လေအခုမူပါတိတ်ပိတ်တံမဟုတ်တော့ကတုပ်ပြီရေဒီမှာသားလေးတို့အိမ်ညီနဲ့ပေါင်းပြီးဝန်ဆက်ဝဲလာတယ်မလှဘူးလားရင်လှပါဗျာပို့သည်မငွေရလေးများသည်ပါတိတ်ကိုမဟုတ်တော့မောင်ငိတ်အတွက်သာဖြစ်ခဲ့ချေပြီတတရေဒီမှာတတအတွက်တက်ခဲကားဝင်ခဲ့တယ်ဒီမှာဝေါကနေရှုပနာဘိုက်ကလေးဆိုရင်လည်းကြည့်ပါရခင်ကဆိုရင်သူရှိသည့်ငွေစားလေးများမှာပိုးကြီးပန်းကြီးနဲ့သာကုန်လေးရှိရမှာပူဆွဲမိဖို့ပရိုမီနာတပူချက်သက်လက်ဆောင်ပေးရမယ်ယခုမှမောင်ငိတ်အတွက်စားစရာကစားစရာများဝယ်လာတတ်နေချေပြီဟေးမောင်ငိတ်ရော့မင်းအတွက်ချောကလက်ဝယ်လာတယ်ငါတော့မှမစားဘူးမောင်ငိတ်ရေကောင်းတယ်ပြောတာပဲကျွန်ုပ်ကရောဘာထူးမှာလဲမသိမြင်မသိအောင်လိမ့်ချထားသောပတ်စံလေးများထဲမှာမောင်ကြီးအတွက်မုတ်လေးပဲလေးများဝယ်လာတတ်နေပြီမဟုတ်လားမောင်ကြီးကြိုက်တယ်အလိုက်လည်းသည်စိတ်လည်းချမ်းသာစေသောအဲ့ဒီမှသာမောင်ကြီးကြောင့်ကျွန်ုပ်တို့အိမ်လေးသည်တိတိကျကျဖြစ်လာသည်ကတော့အမှန်မင်းမင်းရေဘဘနဲ့ဥပိုက်တော်တဲ့ကပြန်လာပြီဘဘနဲ့ဥပိုက်မောလာပြီဒီမှာသားရေခက်လာတဲ့တောက်လိုက်အောင်နော်ဘဘနဲ့ဥပိုက်ညောင်းပါပဲနော်ညချိုင်းတော်တာနှိပ်ပြီမင်းနော်မညောင်းပါဘူးဗျာမနှိပ်ပါနဲ့မင်းမင်းမင်းကိုသာနှိပ်ပြီပါပပဟေးပါလေကွာမောင်ကြီးဟိုသူများတက်ကိုတက်ရင်ငရေကြီးတယ်ဆိုဟုတ်တာဘောကွာဘာဖြစ်လို့လဲဟိုဒါဆိုရင်ပပငရေကြီးမှာပေါ့ရင်ဒါဘောကွာမင်းဥပိုက်ဆိုရင်အဝေစီကိုတက်နေတာပဲငါနော်ဟိုပပငရေကြီးမှာမကြောက်ဘူးလားယင်ဟမ်အတီမျက်နှာလေးပြမင်းနေတော့မောင်ကြီးကိုကြည့်ရင်ကျွန်ုပ်လည်းကြီးစဲလို့လားတပြည့်မကြောက်ပါဘူးကွာအဲ့ဒီလိုတတ်မှလဲမောင်ကြီးကောင်းကောင်းဝှေ့ရစားရမှာလေမဟုတ်ဘူးလားဒီတော့ငရေကြီးလက်ကြီးပေါ်ဘဲတက်နိုင်မလဲဟေးဟေးဒါဆိုမောင်ကြီးမဟုတ်တော့ဘူးမစားတော့ဘူးပပငရေမကြီးရဘူးမောင်ကြီးစကားကလူချင်းကြီးကျွန်ုပ်နှလုံးသားကိုထိထိရှိရှိရှိလာစီတော့ဒီကြည်နူးချင်းကြည်နှက်ချင်းတို့ပြီးမောင်ကြီးအားရင်ခွင်နဲ့ဆွဲသွင်းပြီးတော့ဒီပပအမဲမလိုက်နဲ့တော့နော်လူကလေးရဲ့မောင်ကြီးရဲ့ဟာငါကောင်ရမင်းပပငရေကြီးမှဆိုလို့အမဲမလိုက်နဲ့ဆိုရင်ငါတို့ကဘာနဲ့တော့ဆားရမှာလဲပြောပါဦးတခြားလူလို့ဆိုတော့ဥပါရဲ့ဟာငါတို့ကအမဲပဲလိုက်တက်တဲ့ပုဂ္ဂိုလ်ရတခြားပညာမှမတတ်တာဘာလို့ရှိမှလဲကဲပြောပါဦးရှိတာပေါ့ဟိုဘဘကြီးဥပစီလို့တကြီးလောက်သာပေါ့ဥပကြီးဟေးတကြီးဟုတ်တယ်လေခေါလူကိုအမိတ်ပဲဒီလူကိုအမိတ်ပဲခိုင်းုံပဲဟာကားတော်မှလုတ်တက်သေးတယ်ဟေးအေးဟုတ်ပါကွာဟုတ်ပါမောင်ကြီးစကားကြောင့်ကျွန်ုပ်တို့လည်းမပြုံးမဲ့ဝလုံးဝဲရေမုံးမိကြတော့ဒီပြောလဲပြောတတ်ပါပဲမောင်ကြီးကဲဆက်တော့မဟုတ်ဆိုမလုပ်နဲ့တော့တကြီးပဲလောက်တော့ပြောဟာဟာကိုတိုင်းရင်တမီးရင်ရှိခဲ့ရင်တော့မှာ
အောင်ငိတ်လို့ကျွန်တော်တို့ကိုစိတ်ချမ်းသာစေနိုင်ပါမလားကျွန်တော်မှအတွေ့အကြံရဖြစ်မိတော်သည်ဗီဇကောင်းသည့်အပြင်ဘဝအတွေ့အကြုံကပါတင်ကြားခံခဲ့ရသည့်မောင်ငိတ်လိမ္မာရေးချရှိမှုကမွေးစားသားဟုသောအသည့်ကိုပျောက်ကွယ်မိလို့တောမိဒီကတော့အမှန်ဥတုပိဒေါသိမိနဲ့တားမောင်ငိတ်တို့ကရွာဖျားကြီးပြုပြင်ရန်အတွက်အလူငွေ900ကျန်းကျွန်ုပ်တို့အုံးမင်းမစွန်ဖြစ်လာခြင်းတွင်အားကိုးရမည်တားလိုက်မှဟူ၍လေစိတ်ထွက်တဲ့ယုံကြည်စွဲမှကျေနပ်အားရနေမိမှလည်းအမှန်ပင်ဖြစ်တော်သည်ငါသားကြီးမိသားကြီးညီလေးမောင်ငယ်ဘလို့လဲအကိုကြီးပြောခိုင်းထားတဲ့ကိစ္စပြောပြပြီလားဟင်ညီလေးဥပိုက်ကလည်းတားကိုညီလေးလို့မခေါ်ပါနဲ့လို့ပြောထားတဲ့ဥစ္စာကိုဟာမင်းကလည်းကွာညီလေးခေါ်တာပဲဘာဖြစ်လို့လဲဩဥပိုက်ကတားကိုညီလေးခေါ်တော့တားကအသက်ပိုကြီးသွားတာပေါ့အလိုပြားညီလေးခေါ်တာနဲ့မင်းကဘလို့ဘလို့ထကြည့်သွားရတာလေကြည်တာပေါ့တကယ်ဆိုဥပိုက်နဲ့သားကဥလေးနဲ့တူရွယ်လေအေးလေအဲ့ဒါဘာဖြစ်လဲဘာဖြစ်ရမှာလဲဥလေးရွယ်ကြီးကသားကိုညီလေးဆိုတော့ဥပိုက်နဲ့သားကအသက်မကွာတဲ့သဘောပေါ့ဒီတော့သားကအသက်ပိုကြီးပြည့်ရသူဖြစ်မနေဘူးလားလို့ဟုတ်ပါကွာကြံကြံပါပါတွေးလေတွေးတပတ်မောင်ငင်းရအေးပါကွာအေးပါအေးပါမင်းကိုညီလေးလို့မခေါ်တော့ပါဘူးတူလေးရေဟုတ်ပြီလားဟိုဥပိုက်ပြောခိုင်းတဲ့ကိစ္စလေးပြောပြအောင်ပြောနော်ခတ်တာပဲဥပိုက်ရမမပူဆွဲမိနဲ့သားကအယမ်းခင်နေပြီဒီတော့မမနဲ့သားမျက်နှာပြတ်မဲ့စကားတွေမပြောသင့်ဘူးလို့ထင်နေလေတိန်စကားသားမငြိမ့်ဤစကားကြောင့်ဘိုက်ကလေးမျက်နှာဘလို့ရှိသွားမိကိုတွေးမိရင်ကျွန်ုပ်လည်းဦးနှိမ့်မိကြတော်သည်မဟာဘိုက်ကလေးရဟကဟကကမင်းအဲ့ဒီလိုလူလည်းမကြနဲ့ဒါဆိုငါလုတ်ပေးထားတဲ့ကြွေးရုပ်လေးတွေခွေးရုပ်လေးတွေပြန်ပေးဟဲဟဲဥပိုက်ကလည်းသားကစတာပါပြောပြမှာပေါ့ဒါပေမဲ့အခုအုံးမင်ဆိုင်အခုအုံးပြီးစားလို့ရအောင်နားဥပိုက်ရေစိတ်ရှည်ရမှာပေါ့ဗျာဖြည်းဖြည်းပေါ့အောင်းမယ်အောင်းမယ်မင်းကငါ့အမစကားတွေယူသုံးပြီးငါ့ကိုနှိပ်ကွနေတယ်ပေါ့လေဟာကောင်ငါအခုအုံးမင်ဆိုင်ပြမယ်ချက်ချင်းနှလုံးသီးစီရမှာကြည့်မလားဟာကောင်ညစ်ပတ်ပြီကြည့်လဲမကြည့်ချင်ဘူးသိရင်လဲအဲ့ဒီအသည့်ကိုယ့်အကိုခူးစားပြီးတော့ဥပိုက်ရေဟာဟာဟာကောင်မင်းမပြေးနဲ့လူလေလေမောင်ရဲ့ရေမောင်ကြီးတူရင်းနေရာချန်နယ်နဲ့လှက်ပတ်ပြေးလွှားဆော့ကစားနေစဉ်ချောင်းဝမှာစောတဲ့မောင်အောင်ပန်ကြားလိုက်တယ်ပြီဘိုက်ကလေးမှာတုတ်ကနေရက်သွားပြီဟေးမောင်ကြီးတူလေးကဗျာကရချောင်းဝကိုပြေးသွားပြီလူပြိုကြီးကိုပိတ်ရက်ထားလိုက်ပြီဟိုးဆိုတော့ရက်အခွင့်မရှိမဝင်ရအော်ဟိုမောင်ကြီးနဲ့တွေ့ချင်လို့ပါတကယ်ကြီးရေကိစ္စကအော်ဟိုဟိုလေသူကစားဖို့အိုးဘလီတွေလုပ်ပြီးတော့လပေးတာမှာအားနာပါတယ်ကွာမောင်ကြီးကအဲ့ဒီလိုအဖိုးမတန်တဲ့အယုတ်တွေနဲ့မဆော့ဘူးကွာဟမ်သူကတက်ခိုင်းနေသွားတဲ့ကားတို့တက်ခင်းတဲ့တချင်းဆိုပြီးကတဲ့ဘုံမရုပ်လို့နဲ့မှာဆော့တာကွာလောက်ကုန်ရင်တော့ remove နဲ့လွတ်တဲ့လေရင်မြတ်ဝယ်ပေးရအောင်မယ်လေဖင်ကောင်အော်အေးမသိလို့ပါကွာဒါဆိုလဲဟိုတူစားဖို့ပေါပေါစုပ်တွေယူလာပေးတယ်ဘာရေပေါပေါစုပ်ဟုတ်စားဒါဆိုရင်တော့အဲ့အရာတွေကိုငါးတွေလက်တွေကူတော့တွားကြည့်ပြီးတော့စောကြည့်ရေးတွားကြည့်ပြီးတော့မောင်ငင်းကအဲ့အရာမျိုးတွေမစားဘူးသူကချီတို့ချောကလက်တို့ကွတ်ကီတို့မှစားတာကွာအာနာပါလေကွာငါနော်စောကြီးကထွက်လာနေတော့ဒွားတို့ကိုအနိုင်နိုင်မြူချရင်လီပြီထုတ်ပြန်ကြည်ဒါဆိုလဲဒီညစာတို့အိမ်မှာထမင်းစာကြောက်ကြပါလားကွာဟင်ဘိုက်ကလေးဒီညအင်းအာနာစရာဖြစ်ပြန်ပြီကွာဒီညတို့နှစ်ယောက်ပူဆွဲမိတို့အိမ်လက်ဖက်တော့စားဖို့ဖိတ်ထားတယ်ကွာမနေ့ပြန်ကြရင်တော့လှရီမတို့အိမ်တပတ်ကကြရင်ကဲပါကွာဒီလိုလောက်ကွာအေးပြောတဲ့ငယ်ချင်းမင်းရဲ့ဖိတ်ကြမှုကိုငါစီးရင်တုတ်ထားလိုက်ပါမယ်ဒီကြားတဲ့ရက်အားရင်တော့အเจ้าပြောင်းပြီးမယ်လေငါအเจ้าတက်လိုက်ပြီဟုတ်ပြီလားငင်စောကြီးကဒေါသကိုမအောင်ထားနိုင်တော့ Hey Gindo Hey Bible မင်းဘာချိုးချိုးနေစောငါတိရဲကွာငါတိရဲဒါဆိုလဲကျေးဇူးပါပဲအေးပေါ့ကွာမင်းကစင်ပေါ်ကလူဆိုတော့လေလောက်ထားအောင်ပေါ့ကွာဒီမှာဘိုက်ကလေးပြောတဲ့ငယ်ချင်းမင်းကြည့်နေပါမောင်ကြီးလို့ခလေးတယောက်မွေးစားဖို့ငါမေကိုပြောထားပြီသားအဲ့ဒီခါကြတော့မှမင်းနဲ့ငါနဲ့တွေ့မယ်ကွာတွေ့မယ်ဟွန်းအိုး yes စောကြီးဒေါ်ကြီးမောကြီးပြန်ထွက်သွားသည်တဲ့ဘိုက်ကလေးလေမောင်ကြီးနဲ့ပြန်ပြေးလာပြီမောင်ကြီးရေးမောင်ကြီးဥပိုက်မင်းကိုကြွေးရုံနှောရုပ်လေးအများကြီးလုပ်ပြီးမယ်တိလာအဲ့ဒီကောင်စောကြီးခေါ်ရင်ဘဲမှမလိုက်ရဘူးနော်မှတ်တာဟုတ်ကဲ့မောင်ကြီးကိုအမိပြုပြီးအစွန်ထုတ်ဖို့စူးစမ်းနေကြတော့လူပြိုကြီးတူကြီးမွေမွေချင်းချင်းမြင်နေကြသည့်အဖြစ်ကိုကျွန်ုပ်လည်းမပြုံးပဲဝလုံးကွက်ရင်းမှုချစ်တော်စီဟာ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 